ောဆရာစောတီဗီလာနဲ့ဥဝေထွန်းတို့ကိုဆွဲဆိုထားတဲ့အမှုအတွက်လာမယ့်ဇူလိုင်လ16ရက်နေ့မှာတော့နောက်ဆုံးကြံရှိနေတဲ့တရားခံပြတတိယသုံးကိုစစ်ဆေးသွားတော့မှာပဲဖြစ်ပါတယ်စစ်ဆေးမှုတွေပြီးတော့အမှုနဲ့ပတ်သက်ပြီးအမိန့်ချမှတ်တော့မှာပဲဖြစ်ပါတယ်ဒီနေ့ဇူလိုင်လ14ရက်နေ့တစ်ဆက်တစ်ချိန်မြောက်ယုံချိန်မှာတော့တရားဆွဲဆိုခံရသူနှူးဘက်ကတင်ပြထားတဲ့တရားခံပြတတိယ6ဦးတည်းက3ကိုစစ်ဆေးခဲ့တာပါကယောဂါကာလာအတွင်းလူစုလူဝေးပြုလုပ်တဲ့ဆိုတဲ့ဆွဆွဲချက်နဲ့သူတို့နှုတ်ကတဘာဝဘေးရန်နေရဆိုင်ရာဥပဒေပုံမှန်25နဲ့တရားဆွဲဆိုခံရတာဖြစ်ပါတယ်ဒီပုံမှန်ဟာပြစ်မှုထင်ရှားရင်တော့ထောင်နှံ3နှစ်ထက်မပိုတဲ့ပြစ်ဒဏ်လဲချမှတ်ရမယ်ပြင်ငွေဒဏ်လဲချမှတ်နိုင်တာပဲဖြစ်ပါတယ်